အလုံးမင်္ဂလာပါကျွန်တော်ဒီတစ်ခါ install လုပ်မှာက number 5ဖြစ်မယ်เนาะအခု1 2 3အာเนาะ1 2 3 4 ထိပြီးတော့ရေဒီတစ်ခါ install လုပ်မှာ5เนาะ5 5 go install လုပ်မှာ5เนาะညင်ကျွန်တော်စီကဒီပေးထားတယ်ဒီ adorage blocking ထဲမှာဆိုရင် file ကို install လုပ်ပြောင်းမှာဖြစ်တယ် regulator run as administrator နဲ့ install လုပ်ပါမယ် yes ကိုထည့်လိုက်ပါမယ်အဲ setup file ကိုလည်းပါမယ်ဒါဆိုရင်ဒီနေရာလေးမှာဘာ error မှမတက်ရပါဘူး error တစ်ခုတက်ခဲ့လို့ရှိရင်တော့အဆင်မပြေဘူးပေါ့နော် error မတက်အောင်ကျွန်တော်တို့ကဒီနေရာလေးမှာ view site ပြရမယ် error တစ်ခုတက်လာပြီဆိုရင်တော့ကျွန်တော်တို့ install လုပ်တာမအောင်မြင်ဘူးပေါ့နော်ဒါဆိုရင်ဒီကောင်လေးကိုစံပေးလိုက်ပါခဏလေးကဲ volume fire လာ webcam ပါလာ this installation program will install to reach onto your computer အဲ zip file ဖြည့်ပြီးတော့ရေဆိုတော့ဒီကောင်ကို install လုပ်မယ်ဆိုရင် next ကိုတော့ပါအဲဒီကောင်လေးကိုဆက်ပြီးတော့ install လုပ်မယ်သူတို့မှာရှာမဲ့ထားတဲ့ license file license လေးတွေကိုသဘောတူတယ်ဆိုရင်တော့ i2 access ပြုလိုက်ပါပြီးမှပဲ english ကိုရွေးပြီးတော့ next ကိုတက်သွားလိုက်ပါကျွန်တော်တို့ကပရီးမီးယားအတွက်ပဲလုပ်တယ်။ဒါဆိုရင်ဒီကောင်လေးကိုပိတ်လိုက်เนาะ ADS blocking ကိုပိတ်လိုက် next ကိုဆက်သွားလိုက် next နဲ့ဆက်သွားလိုက် start installation procedure ကိုနှစ်လိုက်เนาะဒါဆိုရင်ဒီနေရာလေးမှာနည်းနည်းဆောင်ပေး graphics data input size เนาะဒီကောင်လေးကို install လုပ်နေတယ်ဒါဆိုရင်ဒီကောင် install လုပ်ပြီးရင်တော့ဒီကောင် have a nice day installation is complete ဆိုပြီးတော့စာတန်းပေါ်လာလို့ရှင်ကျွန်တော်ဒီ volume file ဆိုတာ Adobe Premiere Pro CS Team မှာဝင်သွားရင်တော့ကျွန်တော်တို့ပြပြော်ကြီးရောအသုံးပြုလို့ရပြီပေါ့နော်ခဏလေးစောင့်ပေးပါ Okay installation is complete ပြီးတော့ have a nice day တာယာပါစေ and that's me ဒီကောင်လေးကိုပြန်လိုက်နော်ဒါဆိုရင်ဒီမှာခဏလေးစောင့်လိုက်ကျွန်တော်မှကြတော့ဘလုံး1 2 3 4 5 6မရှိဘူးဆိုတော့ now video သင်ခင်းတာမှာတော့ sample ကိုပဲ install လုပ်ပြောင်းတယ်။ကဲ Premiere ကိုဖွင့်ပါတယ်။အရင်ကျွန်တော်သုံးထားတဲ့ project လေးကိုဖွင့်လိုက်ပါတယ်။ဒါဆိုရင်ဒီနေရာလေးမှာဘလုံး file ဝင်မှာဝင် custom လေးကိုနှိပ်ချလိုက်ပါ။ဒါဆိုရင်ဒီကောင်လေးပေါ်လာပြီဆိုရင်ဝင်ပါပြီ။volume 5 CD ဝင်နော်ကဲဒါချင် volume 5မှာတခါနှမျိုးဆက် volume 5 5မှာ CD 1ရှိရယ် CD 2ရှိရယ် CD 1လည်းဝင်ကြည့်အောင်ပါ Okay အလန်းစီရလေးနော် use ဒီကောင်လေးမကြိုက်ဘူးဆိုရင်တော့ custom tier ကိုဝင်ဝင်ပြီးတော့ stand ဒီကောင်လေးမကြိုက်ဘူးဆိုရင် two ပုံနော်အဲပုံစံတွေအရောအများကြီးပါနော် okay okay ဒါလေးအားလေးတမျိုးနော်ကြည့်ရင်ဒီပုံစံမျိုးမသုံးရင်ဆိုရင် custom ထပ်ဝင် custom ထပ်ဝင်ပြီးရင်ဒီနေရာလေးမှာ button ကိုနှိပ်and display live row live row in the angle okay ငါပါဘုံနေရအများကြီးပဲဘုံနေလဲဒါဘလုံးဝင်းပါဘလုံး file cd ဝင်းပါဘလုံး file cd 2ထဲမှာလဲ emotion လေးတွေအဲဒီလိုနော်အများကြီးရှိတယ် extra in revlog okay can red diffuse
red diffuse, green red, green red. Okay, that's one. The niama. And now tell green red being extra two. Now blue move. And all the niama white screen. White screen, the emotion, white screen. White screen here, right? And white screen, right? No? White screen, we don't know what to do. Don't know what to do. And here, in, white screen, in. Two go one, right? In. Okay, white screen. We go in there, in. White screen. Yeah, yeah, now there you are. Lea, which is a double man, Lea, Sake, Shira, Lea, Shira, Lea, Kala, Lea, Kino, Nero, Cloud, Cloud, Nero, Dasha, Smooth, Dasha, Dapunga, Miai, General, Premier Tim of Pendulia, being okay, Nila, and Dipunga, Nero, and Sabeba, Polar Lucian, Rampy, Luria. ดีๆนะเราจะไปเปลี่ยนเนาะเอ่อไอ้มาดีๆดีๆจ้ะเราเนาะบอลลูน5จ้องหมดไปจ้ะเราอ่าอินสตอลลงมั้ยเล่นล่ะย้ายไปเนาะแพทเดแพทปองตองแล้วฉิบิแล้วป่าแล้วคราวจ้ะเราดีดีอโตเรจพลักอินตัวนี้เนี่ยโหจ้ะเราอ่ะแพทเดตองแล้วฉิบิแล้วป่าแล้วย้ายอลุลุลุยาเนาะแล้วฉะนั้นดีมาบอลลูน5ก็ install load ได้อ่ะต้องอยู่นี่ฮะต้องได้ป่ะซิ install load ได้ป่ะซิเราก็ now video ตังค์ตามมาเนี่ยเวอร์ชั่นแบงค์ก็ install ลงนะเออบอลลูน7 install ลง